စစ်တပ်ကိုလောင်ပြောင်တယောတဲ့ဆိုပြီးတရားဆွဲဆိုခံထားတဲ့တောင်းတို့မျိုးဆက်တန်ချောက်ပွဲဟာဒီကနေ့မှတော့မြန်ကုန်တရားမှလာရောက်တရားရင်ဆိုင်ခဲ့ကြပါတယ်။တောင်းတို့မျိုးဆက်တန်ချက်အသင်းရဲ့ဦးဆောင်သူကိုစရာလွင်ကိုပိုင်ဖြိုးမင်းကိုပိုင်ရဲ့သူကိုစော်လင်းထွတ်ခေါဖိုးသားနဲ့မကေကိုင်းထွတ်ခေါကေကြီးတို့ကိုနိုင်ငံတော်ကြီးညိုပြက်စင်မှုပုံမှန်9 9ကာကြီးနဲ့တရားဆွဲဆိုခံထားတာပဲဖြစ်ပါတယ်။ပုံမှန်9 9ကာကြီးဟာအာမခံပေးလို့မရတဲ့ပုံမှန်ဖြစ်တာကြောင့်တရားခွင်ပြီးမှပဲတရားဆွဲဆိုခံရသူ9ကိုအင်းစိန်ကျင်းထောင်ကိုချက်ချင်းပို့ဆောင်ခဲ့တာပါ။တရားဆွဲဆိုခံခဲ့ရတာနဲ့ပတ်သက်ပြီးကိုစီရလင်းကတော့အခုလိုပြောပါတယ်။တန်ကျဲထိုးလို့ဗသက်နဲ့တန်ကျဲထိုးလို့တရားဆွဲတဲ့သူတွေဟာလက်နဲ့ကင်ထားတဲ့သူတွေကိုချငြိမ်ခံနေတယ်။ဒါအောက်တန်းကြတဲ့ငြိမ်ခံမှုဖြစ်တယ်လို့ပဲကျွန်တော်ကယူဆတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့နိုင်ငံမှာတန်ကျဲထိုးရဲဖြစ်ဖြစ်လက်နဲ့ကင်ထားရဲဖြစ်ဖြစ်ဖြစ်သမျှပြဿနာပေါင်းအားလုံးကိုကျွန်တော်တို့တွေဖွဲ့စည်းပုံပြည်စင်ရေးလုပ်မှရမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဒါအပြင်တန်ကျဲတိုးတာဟာရာဇဝဲမှုမဟုတ်ပဲအခုလိုတရားဆွဲခံရတဲ့ပေါ်တရားမျှတမှုမရှိဘူးလို့ကိုဇော်လင်းထွတ်ခဖို့သားကတော့အခုလိုပြောပါတယ်ကပြောကြတန်ကျဲပြစ်မှုမပါဘူးကျွန်တော်တို့တိုင်းပြည်မှာတန်ကျဲအခုလက်ရှိတိပြစ်မှုဖြစ်နေပါတယ်တယောသားနဲ့တန်ကျဲကျွန်တော်တို့တိုင်းပြည်မှာပြစ်မှုဖြစ်နေပါတယ်အဲ့တော့ကျွန်တော်အဓိကပြောချင်တာတန်ကျဲစီပြစ်မှုမဟုတ်ပါဘူးအဲ့ဒါအဓိကပြောချင်မှာဒါပါပဲထောင်းတို့မျိုးဆက်တန်ကျဲအတင်းဟာတင်းချက်အတွင်းစဉ်းစားမတင်မဲမြေဝိုင်းဖြော်ပြခဲ့တဲ့အတင်းပဲဖြစ်ပါတယ်ပြီးခဲ့တဲ့ဧပြီလ10ရက်နေ့ကပြင်းအောင်ပွဲဝင်ကြီးကစိတ်တိုင်းကြလဖေးဆိုင်မှာဖြော်ပြခဲ့တဲ့အတွက်ဒုတိယဗိုလ်မှူးကြီးတန်ထွန်းမင်းကတရားလိုပြုလုပ်ပြီးတိုင်ကြားခဲ့တာဖြစ်ပါတယ်ဒါမှမဟုတ်ရင်ကိုတော့ဧပြီလ29ရက်နေ့ကိုပြန်လည်ချိန်ဆထားတာပဲဖြစ်ပါတယ်ရှင်